okay ဒီนี่တိုက်အောင်ဘုံအော် sorry တိုက်အောင်ဘုံကိုမတင်ခင်မှာမိတို့က valence အချောင်းကိုကြည့်ရမယ် outer rule outer rule နဲ့ပတ်သက်လို့ electron သလုံးက ah sorry atom တစ်ခုကအပြည့်ဘက်ဆုံးရှဲမှာ electron 6ခုနဲ့ပြည်နေတယ်အဲ့ဒါဆိုရင် stable ဖြစ်မယ်အဲ့ဒီအကြောင်းရယ်ခုန valence bonding atom နေ တစ်ခုနဲ့တစ်ခုပေါင်းဆက်ကြတဲ့အခါမှာ electronic ပြေးမယ် electronic ယူမယ် electronic ရှေ့မယ်အဲ့ဒီရှေ့တဲ့အခါမှာအတန်တွေကတစ်ခုစီတစ်ခုစီကဘလောက်ပမာဏပေးနိုင်တယ်လေဘလောက်ပမာဏယူနိုင်တယ်လေအဲ့ဒါကိုသူတို့ရဲ့ valence လို့ခေါ်တယ်အဲ့နှစ်ခုကိုပြန်တတိရရမယ်တကယ်သာသူစရအောင်ပေါင်းဆိုတာပါလေပေါင်းဆိုတာ element တွေအတန်တွေတစ်ခုနဲ့တစ်ခုပေါင်းဆက်တဲ့အခါမှာဖြစ်ပေါ်လာတယ် ခီးနှောင်တယ်လို့လည်းပြောတယ်အဲတော့ပေါင်းစပ်ရင်ဖြစ်လာတယ်ဓာတ်ရီဖြစ်လာအောင်ဆိုတော့ကွန်ပေါင်းမီဖြစ်လာမယ်ဓာတ်ရီပေါင်းတယ်လေပြောတော့အတန်ဒီရဲ့အီလက်ထရွန်တွေအချင်းချင်းပေါင်းကြတယ်အဲလိုပေါင်းတဲ့အခါမှာပေါင်းစပ်တဲ့ညီစနေကြတော့နူးနူးရှိတယ်အီလက်ထရွန်တွေကိုအပီပီပြီးတော့ပေါင်းတာရှိတယ်အီလက်ထရွန်တွေကိုရှယ်ရင်းလုပ်ပြီးတော့ပေါင်းတာရှိမယ်အီလက်ထရွန်တွေကို အပီယူပြီးတော့ပေါင်းတာရှစ်။ပေးခြင်းယူခြင်းညာသူတို့တွေပေါင်းဆက်ကြ။ဟုတ်မနော်။ကြဲဒါဆိုရင်တို့ဆက်သွားရအောင်။ออตเตရူပြန်တွေးပြီးတယ်။ కెమికల్ ബോണ്ട് ဖြစ်တဲ့ခါမှာအတဏ္ဏရာ gain loss share electron ။ electron တွေကို gate ရရှိမဲ့ loss ဆုံချုပ်တော့မဲ့ share မျှဝေခြင်းအားဖြင့်ပေါင်း కెమికల్ ബോണ്ട് ဖြစ်လာကြတယ်။ such at a way to attain the stable electronic structure of the noble gas noble gas that electronic structure ဖ St ြစ်န <c oughs> oh, ေတဲ e ့သ ah ူတို e ့က봐ပြကြည့်နေကြတော့ stable ဖြစ်နေတယ်ဒါလေးကိုပြန်မှတ်မိမယ်ကဲဒါဆိုလို့ရှိရင်ဆက်သွားလို့ရပြီ valence 3အဲ့ဒီ valence 3ပြလို့လောက်ပါလေ p d 2.8ဆိုတော့ integer electronic structure ကနေကြည့်ပြီးတော့ vilan city တွ <mile> hora, ေခ no ွ izer, ဲလို့ရတယ်ဒါကြောင့်မို့ခုနကပြောခဲ့တဲ့ vilancity အကြောင်းကိုပြန်ပြီးတော့မှတ်မိနေရမယ်ဒီ vilancity တိမလာဆက်သွားလို့ရဘာဖြစ်လို့လဲဆိုတော့ compound တစ်ခုပေါင်းမှုကြောင့် vilancity ကအရေးကြီးတယ်ကြည့်ဒီမှာဆိုလို့ရှိရင် naca naca vilancity က vilancity ရဲ့ vilancity ရဲ့ compound တစ်ခုပေါင်းနေရင် naca ရဒီလိုပဲ n n က2.5 vilancity 3 h က1 n က3 h က1 တချီကမြှောက်လိုက်ရတယ်။မြှောက်လိုက်တော့ NH3 ယာဒါသူ့ရဲ့ဖော်မြူလာယာဆိုတော့ဒီဖော်မြူလာရေးဖို့တောင်ဘာလို့လဲပြောတော့ valence လို့။ valence မသိရင်ဒီဖော်မြူလာရေးလို့မရဘူး။ဒီမှာနောက်တစ်ချက် CO2 CO valence က4 O ရဲ့ valence က2အဲ့တော့သူ့ cross မြှောက်လိုက်တဲ့ခါကျတော့ C2O4 ယာ။အော် valence ရဲ့တပါတော့အော်မှကျင်းလို့ရတယ်ခြေလို့ရတယ်။ဒါကြောင့်မို့လို့အော်မှ2ကို လေเน่ကျင်းလိုက်တော့ CO2 ဖြစ်သွာ न, းတယ်ဒါ valence ကနေပြီ न, းတော့ formula ရေးတယ်တပေါ်တော့ဘာวะဒါလေးသိမယ်ဆိုရင်တို့တွေသက်သွွားလို့ရပြီ compound ၃မျိုးရှိတယ်အဲ့ compound ကို bond လို့လည်းခေါ်တယ်ဒါကြောင့်မို့ type of bond ဖြစ်လာတဲ့ဟာတွေကို compound ဆိုတော့၃မျိုးမှာ ionic bond electrovalent bond covalent bond metallic bond ionic bond ကနာမည်နှမျိုး ไอออนิกบอนูเลคခေါ်ရဲอิเล็กထရိုဗီလန်ဘอนูเลคခေါ်ရဲနောက်တစ်ခုကโคเวเลนต์ဘွန်နောက်တစ်ခုကเมทัลลิกဘွန်အဲ့တော့ဒီဘွန်တွေဖြစ်ပေါ်လာရင် compound တွေဖြစ်မယ် compound တွေဖြစ်တာဒီဘွန်တွေကြာဖြစ်တဲ့အကြောက် compound ရောဘွန်ရောကူစားပြရတခါတည်းရန်ကြာရင်ไอออนิก compound โคเวเลนต์ compound လို့တို့ကခေါ်ကြရဲမိကုန်းနေတဲမှာထည့်မိကြတယ်ဆိုတော့ဘွန်နဲ့ compound နဲ့အတူတူပဲဆိုတာကိုနည်းနည်းလေးမှတ်ထားပေးရမယ် โอเคเก๋จรอายออนิกคอมพาวด์จองครับอายออนิกบอนมาเยอะซုံးစဉ်းစားမြင်အိုင်းယွန်လို့ပြောရတဲ့အတွက်ကျောင်းအိုင်းယွန်တွေပါတယ်ဆိုတော့အိုင်းယွန်တွေဘာကြောင့်ဖြစ်တယ်လဲအတန်တွေကอิเล็กตรอนอิเล็กตรอนပေးလိုက်လို့ရှိရင်ပိုစတိဗအိုင်းယွန်တွေဖြစ်လာမယ်อิเล็กตรอนယူလိုက်ရင်နက်ဂတိဗအိုင်းယွန်တွေဖြစ်ဟုတ်ပြီဒီလိုအိုင်းယွန်တွေဖြစ်ပေါ်ပြီးမှပေါင်းဆက်တဲ့အတွက်ကျတော့သူ့ကိုသူပါခေါ်လဲဆိုတော့အိုင်းယွန်နစ်ဘွန်လို့ နောက်တစ်ချက်က electric valence bond အဲ့ဒီအိုင်းယွန်တွေ positive ion negative ion တွေလျှက်စစ်ရယ်ဂုံတက်တိဒါကြောင့်မို့ electric valence လျှက်စစ်ရယ်ဂုံတက်တိရှိတော့ဘုံလျှက်ဂုံတက်တိရှိတော့ဘုံလို့လည်းပြောကြအဲ့တော့ဒီမှာသူ့မှာဘယ်သူတွေပေါင်းရင်ဖြစ်မှာလဲ element နှစ်မျိုးရှိတယ် metal နဲ့ nonmetal အဲ့တော့ metal နဲ့ nonmetal တွေနဲ့ပေါင်းရ ionic compound တွေရ အခုသတိထားရမှာကနမ်မဲ့တဲမယ်တဲမှာတော့ group 1a group 2a နှစ်မျိုးပဲရှိတယ်နမ်မဲ့တဲမှာ group 3b 4b 5b 6b 7b 0ဆိုပြီးတော့6မျိ ए, ု ए, းရှိတယ်ဆိုတော့ ionic bond ဒီမယ်တဲနှစ်မျိုးနမ်မဲ့တဲ6မျိုးစလုံး ਨੇ ပေါင်းရင်ဖြစ်တလားပြောတော့မဖြစ်ပါဘူးတီးခြားတတ်မှတ်ရဲ့ရှိတယ်မယ်တဲမှာ group 1a 2a နမ်မဲ့တဲမှာ 7b 7b အဲ့ဒီ element group 4မျိုးကတွင်ဂျန်တဲ့ group နဲ့မပေါင်းဘူးအဲ့ဒီ group 4မျိုးပေါင်းလို့ဖြစ်ပေါ်လာတဲ့ဘောင်တွေကို ionic bond လို့ခေါ်တယ်ဖြစ်ပေါ်လာတဲ့ compound တွေကို ionic compound လို့ခေါ်တယ်ဟုတ်ပြီဒီလိုပေါင်းတဲ့အခါမှာမယ်တန်နဲ့နမ်မဲ့တန်နဲ့ဘာတွေပြီးပြီးတော့ဘာတွေယူပြီးတော့ပေါင်းကြတယ်လေပြောလို့ရှိရင်မယ်တန်က electron တွေကိုပေးလိုက်တယ်နမ်မဲ့တန်က electron တွေကိုယူယူပဲ air a go english စကားလုံး ya electron transfer လို့ခေါ်တယ်ဒီမှာ electron transfer electron တွေလွှဲပြောင်းပေးလိုက် complete ly transfer အောက်ကလွှဲပြောင်းပေးလိုက်ဒါဆိုလို့ရှိရင် ionic bond တွေပတ်သက်လို့အချက်လေးမှတ်ထားဖို့ရမယ်ထင်ပါတယ်အလွယ်မှတ်မယ်ဆိုရင် ionic bond metal နဲ့ nonmetal နဲ့ပေါင်းတဲ့ ionic bond metal မှာ group 1 2 nonmetal မှာ group 6 7 ဟုတ်ကဲ့တမက်တန်တွက်ကတော့ ionic bond တွေက electron transfer ကြဲဒါဆိုသူ့ရဲ့အသေးစိတ်ကိုကြည့်အောင် ionic bond an electrovalent bond an ionic e bond is found fun there is a complete transfer of an electron or electrons from one atom to another resulting in the formation of cat ion and an ion อะเนโบเนียဖြစ်ပေါ်လာမယ်တဲ့ complete transfer of electron electron တွေကို complete transfer အပြည့်အဝလွှဲပြောင်းပေးခြင်းဖြစ်ပေါ်လာမယ် from one atom to another အတန်တစ်ခုကနေအခြားတစ်ခုအဲ့လိုလွှဲပြောင်းပေးတဲ့အတွက်ကြောင့်ဖြစ်ပေါ်လာမယ် result ရလဒ်တွေဒီတဲ့ in the formation of cat ion and anion အပေါင်းအိုင်းယွန်းနဲ့အနှုတ်အိုင်းယွန်းတွေဖြစ်လာတယ်အော်ဒီအပေါင်းအိုင်းယွန်းကိုတို့ရှိမှာတို့ကပြောခဲ့တယ် positive ion လို့ပြောတယ်အနုတ်အိုင်းယွန်းကို negative ion လို့သူပြောခဲ့တယ်။ဒါကဒီအင်္ဂလိပ်စကားအခုဒီမှာတွေ့တဲ့ cut ion နဲ့ an ion က chemistry ရဲ့ပါတာだခါဆိုရင်ပြောချင်တာကတော့အပေါင်းအိုင်းယွန်းပဲဟဟမလားမြန်မာလိုပြောရင်လျှက်ဖို့လျှက်မှာလို့ပြောရလျှက်ဖို့ ion လျှက်မှာ ion ရှုပ်သွားလိမ့်မယ်ဆိုတော့ cut ion positive ion and ion negative ion Okay definition This of officially chat ion are held together အဲ့ဒီသက်ကျင်ပတ်ဖြစ်နေတဲ့အိုင်းယွန်းနှစ်နေရာရဲ့ held together အတူတကွဆုတ်ကင်ထားကြရယ်သူတို့ကဖန်းဆုတ်ထားကြရယ်ဘိုင်း electrostatic attraction ဖြစ်စေစေအားကုန်တက်တီနဲ့အဲ့ဒီလိုဖြစ်ပေါ်လာတဲ့ဘွန်းကို is known as ionic bond ionic bond လို့ခေါ်ပါတယ် အိုင်းယွန်းတွေအချင်းချင်းဆွဲငင်ပြီးတော့ရက်တည်နေကြရတဲ့အတွက်ကြောင့်အိုင်းယွန်းစ်ဘွန်းလို့ခေါ်တယ်။ဆိုရင်မက်တဲနမ်မက်တဲမက်တဲမှာ 1A 2A နမ်မက်တဲမှာ 17B ကဲသူကိုနောက်တစ်တွအစဉ်သတ်တည်ရမှာအိုင်းယွန်းစ်ဘွန်းဘွန်းအမှုစာလို့ပြောရင်အိုင်းယွန်းစ်ဘွန်းအော်မေးခွန်းတွေမှာမေးတတ်တယ်ဒီဘွန်းမျိုးစာကိုပြောပြီးလို့ရှိရင်ဖော်မြူလာရေးခိုင်းတယ်။အဲ့တော့အိုင်းယွန်းစ်ဘွန်းရဲ့ဖော်မြူလာဒီ ခုနအရှိမတော့ပြောခဲ့ crop formula သူတို့ရဲ့ valency နဲ့ကြည့်ပြီးရေးတဲ့ formula crop formula ဟ e e ေ cha, formula. Ro, crop, ာဒီမှာ ionic compound ရဲ့ formula လို့ပြောရင်အဲ့ဒီဒါဒီ formula နောက်တစ် mail meter ရှိတာကတော့ dot cross structure or dot cross formula အဲ့တော့ dot cross structure formula ရဲ့ဘာဖြစ်လို့သူကပြောတဲ့လေသူတို့တွေ compound တစ်ခုမှာဘယ်လိုဖြစ်နေတယ်လဲ electron တွေဘယ်လိုမျိုးဘယ်နှလုံးပေးလိုက်တယ်လဲဘယ်နှလုံးယူလိုက်တယ်လဲ ဘယ်နှလို့ရှယ်ရင်းွေမြထားတဲ့လေဆိုတာတီးဖို့အတွက်ပုံစံတစ်ခုကိုဆွဲပြအဲ့ဒီပုံစံကို dot ဆိုတဲ့ asset တွေ cross ဆိုတဲ့ကြက်ကြေကတွေနဲ့ဆွဲပြတဲ့ structure လို့ dot cross structure လို့ခေါ်တာအဲ့ dot တွေ cross တွေကရောဘာဖြစ်လဲ dot တွေ cross တွေဆိုတာ electron ကိုကိုယ်စားပြုတဲ့အမှတ်သားတစ်ခုဘယ် element မှာ dot ရေးရမယ်ဘယ် element မှာတော့ cross ရေးရမယ်အတိအကျသတ်မှတ်ထားတာလုံးဝမရှိဘူး ကြိုက်နှစ်တဲ့ element တမျိုးကို dot ရေး၊ကြံတဲ့တမျိုးကို cross ရေးအဓိကနှစ်ခုမတူအောင်လို့ရေးပြရ வே ဟုတ်ပြီ dot cross ရေးတာကိုအသေးစိတ်ကြကြအောင်ကြည့်ဒီမှာကြကြအောင် Na က11 2.8.1 Ca က40 2.8.7အော်သူတို့ရဲ့ formula ရေးပါဆိုရင် valence နဲ့ရေးရတော့ Na Ca ရရကြည့် dot cross structure ရေးကြမယ် တို့ဒီဒေါက်ကရော့စ်စထရက်ချာရေးကြမယ်ရေးကြမယ်ဆိုတော့ NA ကို .net ကိုသာပြည့်လိုက်မယ် CA ကို cross net ကိုသာပြည့်ကြည့် NA ရဲ့အပြင်ဘက်ဆုံး2.8.1အပြင်ဘက်ဆုံးအီလက်ထရွန်ကတလှုံးမှုလို့ NA မှာအီလက်ထရွန်တလှုံးရှိမယ် CA မှာ2.8.0အပြင်ဘက်ဆုံး8ခုသလုံးမှုလို့ CA မှာ8လုံး2 4 6 8ခုလုံးရှိမှာဟုတ်လားအဲ့တော့ NA က CA ကိုအီလက်ထရွန်တစ်လုံးပေးလိုက်ရင်သူကတလုံးထွက်တော့ကြောက်2.8ဖြစ်သွားမယ်အဲ့မှာပေးလိုက်ပြီး ไปไหลတော့2.8ဖြစ်တော့ Ca က electron NA က electron 2လုံးရတယ်အဲ့ဒီအချိန်မှာ NAD အပေါင်းလက္ခဏာပေါ်လာတယ်အဲ့တော့ NA positive charge ဖြစ်လာပြီသူဒီ cat ion လို့ခေါ်မယ်အဲ့ဒီနည်းတပြိုင်တည်းမှာပဲ CAD - ion ပေါ်လာပြီအဲ့တော့သူကို N ion လို့ခေါ်တယ်အဲ့ဒီအချိန်မှာ2ဒီ electron 2လုံးကိုလက်ခံရရှိသွားပြီโอเคဒါဆိုရင် electron dot structure ရေးရတာက ကြပါပဲ။ဘာမှခက်ခဲမရှိဘူး။ဒီနောက်ဒီကု MBC ကိုရေးမယ်။ MG မှာ valence 2 electron နှလုံး။အာ CA မှာက electron 5နှလုံးပတ်ထားတယ်။ကြဲ MG နှလုံးဒီ Cl ကိုပေးမယ်။တစ်ခါတည်းနှလုံးပေးလို့မရဘူး။ဘာကြောင့်လဲ။ Cl ဒီတစ်ခါယူရင်တစ်လုံးပဲယူလို့နိုင်တယ်။ဒါကြောင့်မို့ Cl နှစ်ခါတော့ယူရမယ်။ဟောမလား။ Cl နှစ်ခါတော့သုံးမယ်ဆိုတော့ဒီမှာပေးလိုက်ပြီ။ Cl တစ်လုံးကိုအရင်ပေးလိုက်ပဲ။ဒီမှာနောက်တစ်လုံးကိုပေးလိုက်။ အဲ့လိုပြေးပြီးတာနဲ့ရတာတဲ့ Ca(2+) -ဆိုတဲ့ negative ion တွေပေါ်လာတယ် negative ion တွေပေါ်လာတယ်ပေးလိုက်တဲ့ Mg ကတော့ electron နှလုံးဆုံးရှုံးနေတဲ့အတွက်ကြောင့် 2+ ion တွေပေါ်လာတယ်အဲ့တော့ဒီနေရာမှာသတိထားရမယ် 2+ မှားလို့မရဘူးနောက်တစ်ချက်2ရေးတာဒီ equation ပုံစံမျိုးဖြစ်နေတဲ့အတွက်ကြောင့်ဒီဘက်ချမ်းမှာ C ရနှလုံးရှိဒီမှာလည်း C ရနှလုံးရေးပြ တကယ်လို့ equation ပုံစံမျိုးမရေးချင် ਵੇਂ နဲ့ဒီဘက်တပိုင်းနဲ့ဖြတ်ရေးပြီးတော့ဖြင်းရောမရဘူးလားပြောတော့ရပါတယ်အမှန်လည်းပြီးပါတယ် dot cross structure လို့ပြောရတော့ equation ပုံစံရေးစရာမလိုဘူး CN နဲ့ Mg နဲ့ဘယ်လို electron တွေဝေလိုက်လဲဆိုတာကိုသိရင်ရပါတယ်အဲ့တော့ Mg ဒီပုံစံမျိုး CN နှလုံးဖြန့်ပြီးတော့ရေးတယ်လို့မျိုး CN ကိုနှလုံးပေါင်းပြီးတော့လည်းရေးနိုင်ဒီနေရာမှာမှားတတ်တာတစ်ခါတရံမှာ mg ก็2ลงရှိတယ်ဒါပေမဲ့နှစ်คู่ลงတပြိုင်နဲ့ไปတော့မဟုတ်ဘူးတစ်คาเร่ไปဆိုတော့ဩဒီမှာอิเล็กตรอนက mg ก็ยัดอ่ะ2ลงแม้ရှိတယ်ဆိုแล้วจ่องว่ะฮะ2คู่ရှိတယ်ไม่หอบดูทีมา2เนี่ยเหมี่ยวดาแล้วจอ DCAD 2ลงကိုปูก้าอยู่เลยแต่เจ้าโมဩดีอิเล็กตรอนก็แหละ2ลงကိုปูก้าอยู่เลยถ้าสมมุติอิเล็กตรอนดอทสตรัคเจอร์ยีโลยัดอยู่ป่ะโอเคแกน้อมมาทดเสร็จจิ အိုင်ယွန်နစ်ကွန်ပေါင်းမှာခြင်ကျက်လေးတွေရှိတယ်။ဘာခြင်ကျက်လဲဆိုတော့အချို့တော့ကွန်ပေါင်းတွေကအိုင်ယွန်နစ်ကွန်ပေါင်းရဲ့စီမင်းတိုင်းဖြစ်တယ်အိုင်ယွန်နစ်ကွန်ပေါင်းလို့တတ်မှတ်ရင်ခက်ခဲတယ်။ဘလို့စီမင်းကြလဲ။ခုနကအိုင်ယွန်နစ်ကွန်ပေါင်းရဲ့စီမင်းကမယ်တဲမား group 1a group 2a နားမဲ့တဲမား 7b 7b ဒါပေမဲ့အချို့က 7b 7b ပဲ7နဲ့3တုံလာတယ် group ကလည်း 1a 2a နဲ့တုံလာတယ်။ ဒါပေမဲ့သ pues so ူတို့တ so ွ hmm? so, ေဘာဖြစ်လဲဆိုတော့အိုင်ယွန်နစ်ကွန်ပေါင်းမဟုတ်ဘူးဒီလိုမျိုးပဲနောက်တစ်ခုသင်ခန်းစာမှာလည်းရှိတယ်အဲ့တော့ချွင်းချက်လေးမှတ်ထားပါအခုကအိုင်ယွန်နစ်အကြောင်းဆိုတော့အိုင်ယွန်နစ်ပဲပြောတော့ကြည့်ဒီမှာဘာကြောင့်လဲဆိုတော့အီလက်ထရိုနဂေတီဗီ value ဆိုတာတန်ဖိုးခြားနားချက်ကြောင့်ဒါရောပုံနဲ့တဲမှမပါဘူးမင်းတို့တွေသိအောင်တော့ပြည့်ပြည့်ချင်းဖြစ်ပါတယ်အီလက်ထရိုနဂေတီဗီတန်ဖိုးခြားနားချက်ကြောင့်အချို့သောကွန်ပေါင်းတွေဒီ ionic compound C miễn tại ဖြစ်တော့လေ ionic compound တွေမဟုတ်ကြဘူးနောက်တစ်ခုက covalent compound C miễn tại ဖြစ်တော့လေ covalent compound တွေမဟုတ်ကြဒီမှာ F B F နဲ့ B နဲ့ပေါင်းမယ် F နဲ့ AI နဲ့ AN နဲ့ပေါင်းမယ်အဲ့လိုပေါင်းလို့ထွက်လာတဲ့ပုံက ionic ပုံ။ဘာကြောင့်လဲလို့ဆိုရင် electronegativity ခြားနားခြင်းကြောင့်လို့တော့မှတ်ထားလိုက် ကျနရဲ့အသေးစိတ်ကိုတော့မပြောတ e, e ော့ဘူး။ဒါပေမဲ့စာမေးပွဲမှာအဲ့ဒါကိုမေးပါတဲ့။တတိယတော့ထားပါ။ AF3 နဲ့ BF2 ။အဲ့တော့ဒီမှာ A, R ဒီ BE ဒီ F ဒီဆိုတဲ့နံပါတ်၄နေရာမှာအကြောင်းသားတွေကိုလဲစားပြီးတော့မေးတဲ့အတွက်ကြောင့်အ धिक တုယူဆိုင်ရမှာဒီ atomic number ကိုယူဆိုင်မယ်။ atomic number 9ကို atomic number 9ကို atomic number 4တွမှုအတောမဲ number 3တာတိနဲ့လာပေါင်းခိုင်းပြီးဆိုရင်အဲ့ဒီဘွန်ဒီအိုင်းယွန်နဲ့ဘွန်ကြည့်ပြောမနော် atomic number 9ကို atomic number 4တွမှုအတောမဲ number 3တာတိနဲ့လာပေါင်းခိုင်းပြီးဆိုရင်အဲ့ဒီဖြစ်ပေါ်လာတဲ့ဘွန်ဒီအိုင်းယွန်နဲ့ဘွန်ဒါကိုချင်းချက်ပြီးမှတ်ထားရအောင် အဲ့တော့ F က2.7 group B aluminum 2.8.3 3B ဒီမှာ B ကျင်း B ကျင်းဟဟဟဟုတ်ကော B ကျင်း B ကျင်းဖြစ်နေတယ်အဲ့တော့ B ကျင်း B ကျင်းဖြစ်ရင်မှန်ဆိုရင် covalent bond ဖြစ်ရတယ်ဒါမှမဟုတ် ionic bond ဖြစ်နေတယ်โอเคဟုတ်ပြီအဲ့ဒါလေးကိုမှတ်ထားရင်ရပါပြီဒါတော့ပါပဲ ionic bond ရတဲ့ပတ်သက်တဲ့သင်ခန်းစာလေးယူရအောင်